မင်္ဂလာနံနေခင်းပါလာပတဲ့ယုံနေနံနေခင်းကိုတချင်းတန်နဲ့လုံးစုံမယ်ဘဝကိုပျော်ရွှင်မှုနဲ့အတိတ်ပဲဖွင့်မယ်ဒီမှာစင်မင်းကဘယ်တော့မှမပိတ်ဘူးလူတိုင်းကစင်ဘောကစဆောက်တွေပဲဘဝဆိုတာဘယ်တော့မှမပြီးဆုံးတဲ့ပြဿနာကြီးပဲညအမောင်ကျလာပြီဆိုရင်ညီပုံပွဲစလို့လူတိုင်းဒီပွဲတော်မှာပါဝင်ကြမယ်ပျော်ရွှင်မှုကတခုထဲတော့ပါတာစကားဖြစ်သွားမယ်နောက်သားပေါခီးစိန်ဟာစိတ်ဝိညာဉ်ကိုစားပေးတဲ့ခီးစိန်ပါပဲပျော်ရွှင်စရာလားဖို့တချင်းတပုံနဲ့တဲ့လုံးမမိမဲ့ပျော်ရွှင်မှုလေးတစ်ခုကိုရရှိခဲ့တယ်ယိုနန်လို့ခေါ်တဲ့ဘဝမျိုးရှိပါတယ် Good morning 云南